ဝင်ဦးမိမလအမုံအပိုင်း24အစံကပွဲနေ့အဲ့ဒီနေ့ဟာအင်မတန်မှအရေးကြီးတဲ့နေ့ပဲလို့ကိုကမှတ်ယူထားပါတယ်။ညိုကမမတ်မေဂျာကိုနိုင်ကြီးရဲ့ဟိုတင်းဟိုဟာလို့တိလိမ့်အောင်မယ်မထင်ဘူး။မမတ်မေဂျာကသာညိုရဲ့အကြောင်းကိုကားကားနာနာသိရှိနေတာဖြစ်တယ်။မမတ်မေဂျာဟာညိုရဲ့အလှကိုမြင်ရင်ဘလို့နေမလဲ။ပွဲကိုစက်မကနိုင်လောက်အောင်များတုံလှုပ်ချောက်ချားသွားမှာလားဒါမှမဟုတ်ညိုပါလာလို့ရှိရင်သူနောက်နေ့တွေစက်မကတော့ဘူးလို့အကြက်ကင်မှလားဆိုတာစင်ဝင်ကတော့အကြောင်းကြမျိုးနဲ့ကိုတော်တော်စိုးရင်ကြောင်းကြနေမိပါတယ်စုံနာသာမြိုင်ကတော့တက္ကသိုလ်တုံမှန်းလုံးမှာကြော်စောသတင်းတွေပြန့်လိုင်းတင်းနေခဲ့တာမို့အစမ်းကပွဲမှာလည်းကြိတ်ကြိတ်တိုးဝဝကွဲပါပဲလူအုပ်ကိုမြင်လိုက်ရင်ပဲတာဝန်ခံများကကချော့ကချွတ်လို့လို့ရတော့မှာမဟုတ်ဘူးတကယ်ကတည်းကအမှားအယွင်းနဲနိုင်သမျှနဲအောင်ကပြကြဖို့စော်ဩကြရတော့မယ်ဒီနေရာမှာဓာတ်ပုံကိုတင်ဦးခမရလဲတော်တော်ဖားရှာပါတယ်စင်ပေါ်တက်လိုက်စင်အောက်စင်းလိုက်နဲ့ဘယ်နေရာကရိုက်ကွင်းရက်ွက်ကောင်းမလဲဆိုတာကိုကြည့်ရရှုရတာအမောပါပဲကိုကကိုရင်ကိုအချိန်နာနီးတဲ့အထိမတွေ့လို့ကိုတင်ဦးကိုတိုးတိုးကပ်မေးကြည့်တော့ကိုတင်ဦးကရောက်လာပါလိမ့်မယ်လို့ပဲပေါ့ပေါ့ဆာဆာဖြေလိုက်တယ်ကိုတင်ဦးကကို့အမေကိုအဲ့ဒီလိုဖြေပြီးကို့နားမှာကြာကြာမနေတော့ပဲဖဲခွာသွားပြန်တော့ကို့စိတ်ထဲမှာမကြေမနက်ဖြစ်ကြံရစ်ခဲ့ပါတယ်ထွန်းနိုင်မောင်ထွန်းနိုင်တယောက်ခုရက်တိမတွေ့သေးဘူးမြင်မိကြသလားမမတ်မိကြကတော့ကို့ကိုမမြင်လိုက်နဲ့မြင်တာနဲ့ကိုရင်ကိုတွေ့သလားမေးတာကြီးပဲပွဲမဆခင်မှာတော့ညို့ကိုသူသေးသေးချာချာမြင်ဘူးလိုက်ချင်ဟန်တူပါတယ်သူ့အတွက်သူဖီလိန်ပြင်ဆင်ရင်းကကို나이တကြီးကြီးလဲတဆန့်ဆန့်ဖြစ်နေတာပဲဒီเจ้าတွေကိုကိုကဘာဖြစ်လို့သိရတယ်လဲဆိုရင်အစကနဦးကလေးကပနာမချီခဲ့တဲ့အတိုင်းထီးကင်ဖနက်ကင်အမှုတော်ထမ်းရတဲ့မမလေးတို့ရဲ့သမိန်ဗယံကြီးဖြစ်နေတာကိုသူတို့ရဲ့ဝက်လဲတော်အခန်းတွေလည်းကိုတကားမရှိဒါမရှိဝန်းနိုင်ထွက်နိုင်တဲ့အခွင့်အရေးရှိခဲ့တာကိုမမမေဂျာဟာလေကိုရင်ဝဲယူချုပ်ပေးခဲ့တဲ့အဝတ်အစားတွေကိုလည်းဝတ်လိုက်ရောမမတ်မေချာဆိုတဲ့ပစ္စကတရံဟာလုံးလုံးပျောက်ကွယ်သွားပြီးပုံပြင်တွေထဲကနေထည်ရင်နွမ်းတက်တဲ့နန်းပြတ်သက်အလယ်ကပင်တိုင်ဆန်မင်းသမီးကလေးတပါးရဲ့အသွင်အပြင်တွေကိုပဲမြင်ရပါတော့တယ်။ထိုင်မသိအင်ဂျီတို့လုံဂျီတို့ဆိုတာတော်ယုံတန်ယုံကိုခန္ဓာပြည့်ပြည့်ယုံနေမရဘူး။အစင်ပြေခဲလှတယ်။သေးသေးညက်ညက်ကလေးဖြစ်ရင်လည်းဖြစ်သွားဒါမှမဟုတ်ပဲဂလန်ဂလာကြီးနဲ့မမာတောင်းတောင်းငောင်ဆင်းဆင်းကြီးဖြစ်နေတတ်ပါတယ်။တကယ်တော့ခါသေးရင်ချီဘရုံမနီဆိုတဲ့ရှေးကစာဆိုနဲ့ကိုကိုက်ညီမှအစင်ပြေအနေကျပေးတာပဲ။မမတ်မေချာရဲ့အလှကတော့ကွာလက်လက်ဆက်ဆက်ဖျောင်းရည်ကြိုပြီးသားကိုပုံသွင်းထားသလားထင်ရအောင်ဖောင်းဤချောညံ့နေတဲ့လက်မောင်းလက်ရင်ကလေးတွေပခုံးဝိုင်းဝိုင်းကလေးစီကတွေ့စင်းကြနေပုံကအစညံ့ရိုးမရှိဘူးလို့ထင်ရတဲ့တင်းပြည့်သောယင်ကျယင်ပုံအထိခက်အီအီကလေးတင်ထားတဲ့အောင်တွေ့မြင်ရပေတယ်။ထွာဆိုင်လေးသေးငယ်ငယ်ကနေပြီးတစ်တစ်ရရကြီးလည်းမဟုတ်ပြပြလျှော့လျှော့ကြီးလည်းမဟုတ်အစင်းအတက်ပြေဖြစ်တဲ့တင်ကျကိုတွေ့ရတယ်။ဗလာထမင်ဝတ်သူများဟာနှစ်ထက်ဝတ်ကြလို့ပေါန်တန်ခြေတန်တွေပြည့်မပြည့်သွဲမသွဲမှန်းရခတ်ကြပေမဲ့မမတ်မေချာကြတော့အဝတ်အစားကိုကထူထူပိမ့်ပိမ့်ကြီးမဟုတ်လို့တော့စင်နှမောင်းလိုပြောင်းရွက်ပြည့်တင်းတယ်ဆိုတာကိုမြင်ယုံနဲ့သိနိုင်နေတော့တယ်မမတ်မေချာရဲ့မျက်နှာအလှကတော့ကိုရင်တို့ကိုတို့တိပီးကျွမ်းပြီးဖြစ်ခဲ့တဲ့ထက်မြက်တော်အလှမျိုးကိုအမြဲဆောင်ခဲ့တယ်မဟုတ်လားသို့ပေမဲ့နန်းထွင်းသူအဝတ်အစားကလည်းဝတ်စားပြီးရောမမတ်မေချာဟာအရှိန်အဝါတွေဖြာထွက်ပြီးကြက်တရေရှိလာတဲ့ဟန်ပန်အမူအရာကိုရုတ်ချီးပြောင်းသွားတယ်ကိုတို့ဟာတကယ့်ဘရင်သမီးတော်တပားအနေနဲ့မြင်ကြပြီးသူနဲ့ရှင်စကားပြောရတာကိုတော့ရှိန်တိန်တိန်ဖြစ်နေမိတယ်။ခုနှစ်ဆောင်တိုက်ခန်းမှာမိမထွန်းပဲလင်းရတဲ့ရွှေမင်းသမီးကလေးရဲ့ဝမ်းပသောအလှနဲ့နှိုင်းတယ်ဆိုရင်ရိုင်းသွားမလားမပြောတတ်ဘူး။လှတာကတော့လှတာပဲ။ကိုတို့ယောက်ျားတွေရဲ့မျက်စိထဲမှာတင့်တယ်ပြီးမိမတွေရဲ့မျက်စိမှာအကြီးတန်တယ်ဆိုရင်တော့ထားပါတော့။မိမချင်းလေငေးမောအားကျရလောက်အောင်လှတာကိုကိုအမှန်တကယ်တွေ့ရပါတယ်။ကိုရင်ကတော့ပြောပေးလိမ့်မယ်။ခမရတို့ကမမတ်နှင်းကိုနတ်ဖျားမတမျကိုးကွယ်နေကြတာကိုပြလို့ကိုရင်ကိုမမတ်နှင်းကနတ်ဖျားလေးတမျပတ်တနေတယ်ဆိုတာကိုကိုရင်သိရဲ့လားလို့ကိုတို့ကလည်းမေးလိုက်ချင်ပါသေးတယ်မမတ်မေချာကတော့သူ့အလှသူအရေးတကြီးကြီးလုံနေဖို့နေနေသားသားပွဲစကဖို့နီးလာလေးလေးစိတ်လှုပ်ရှားမှုများလာလေးလေးဖြစ်ပြီးတော့သ
ူအဝဲလဲကန်းထဲမှာတောင်သူမနေနိုင်ရှာတော့ပဲလိုက်ကာကြတိုင်ဖုံးတွေအနာအထိရှောက်လာပြီးပရိသတ်များရောက်ရှိနေရပွဲကင်းကိုစင်မြင့်ဘော်ကထရန်အကြားမှနေပြီးတစိတစောင်းများတောင်ကြည့်ရှာတယ်အဲ့ဒီအချိန်အခါမှာပဲပွဲစဖို့ခေါင်းလောင်းကြီးလေတော့မမတ်မေကြာဟာကိုရင်ပေါ်မလာသေးတာမို့တောက်တစ်ချက်ခောက်လိုက်တာကိုထူးထူးဆန်းဆန်းမြင်ရကြားရတယ်မိမတယောက်ဒေါသထွက်လို့တက်ခောက်တာကိုကိုဒီတခါပဲမြင်မှုပါတယ်ပြင်းထန်ထက်မြက်တဲ့ဥပရိယုံနဲ့စိတ်နေသဘောထားရှိတဲ့မိမတယောက်ဟာအချိန်အခါမရွေးငကားမှန်းသိအောင်အမောက်ထောင်ပြတတ်တယ်ဆိုတာသင်ခန်းစာရလိုက်မိပါတယ်ခေါင်းလောင်းကပထမအချိန်ထိုးတဲ့ခေါင်းလောင်းပဲဖြစ်တယ်ဒုတိယအချိန်ထိုးရင်ပနာမအဖွင့်တီးလိမ့်မယ်တတိယအချိန်ကျမှကလကဖွင့်မယ်ဆိုတော့မိနစ်ပိုင်းလောက်တော့အချိန်တီကြီးရပါသေးတယ်ဒုတိယခေါင်းလောင်းလဲထိုးရောဗျုံးကနေဓာတ်ပုံကိုတင်ဦးကဘဲချောင်းဘဲချားကပေါက်လာတယ်မသိဘူးမမတ်မေဂျာကိုပွဲမထွက်ခင်ဓာတ်ပုံတပုံရိုက်ချင်လို့ပါလို့ပြောရတဲ့မမတ်မေဂျာကကိုနေဟန်အမျိုးမျိုးလုတ်ပြရတယ်အပြင်ဘက်မှာတော့ပနာမခန်းဖွင့်တီးလုံးတီးနေပြီပေါ့ကိုတင်ဦးကလည်းစိတ်ကြိုက်ရိုက်ကူးပြီးထွက်ခွာလဲသွားရောကိုရင်ဟာစက်ခုံတစ်ဖက်ကနေပြီးခြေလန်းကျဲကျဲနဲ့ရှောက်လာတာကိုတွေ့ရတယ်။ပထမဦးဆုံးအခန်းအတွက်စက်တင်ခေါ်ပစ္စည်းပစ္စယများပြင်ဆင်နေကြတဲ့သူတွေကတလွန်ညောင်ဆောင်ကိုလာချတာနဲ့ကြုံလို့တော့ကိုရင်ကတက်ထိုင်ကြည့်ပြီးမင်းကြီးများလို့နောက်ပြောင်တော့တငယ်ချင်းတွေကသွားလို့អော်ကြသေးတယ်။ပြီးတော့မှကိုရင်ဟာမမတ်မေဂျာစီကိုခတ်တုတ်တုတ်ရှောက်လာတယ်။မမတ်မေဂျာရဲ့မျက်နှာကတော့ဒေါသရှိမကင်းသေးတဲ့အပြုံးကိုမဖုံးနိုင်မဖိနိုင်ဖြစ်နေပါတယ်။ကိုရင်ဟာမမတ်မေဂျာရဲ့အရေးအချီကိုအဝေးကပဲမြင်နိုင်စွမ်းရှိသူဖြစ်ပေမဲ့လို့ဂယုမထားမိဟန်ပဲပြလေပြီးတော့တိတ်လာတယ်မမတ်နှင်းဒီအဝေးအစားနဲ့မမတ်နှင်းနဲ့တိတ်လိုက်တယ်မမတ်နှင်းကိုဒီလိုစင်မြန်းထားရင်ဘလို့နေမလဲလို့ကျွန်တော်စိတ်ကူးကြည့်ကြည့်နေမိတာကြားလာပြီကိုရင်ဘာပဲပြောပြောအမှန်တရားပေါ်မှာအခြေခံနေချောင်းကတော့ဒီစကားမှမမဟုတ်ပဲဘယ်စကားမှပဲဖြစ်ဖြစ်ထင်ရှားခဲ့ပါတယ်တို့တော့လေကိုရင်စိတ်ကိုတိနေသူများအဖို့တော့ကိုရင်ပြောတဲ့စကားလုံးတိုင်းရဲ့နောက်ဆွဲမှာအတိတ်ပဲနှစ်ခွကလေးတွေကန့်ညိပါလာလိမ့်မယ်ဆိုတာကိုတန်တရာကလေးကိုစီရှိမိတတ်ကြပါတယ်အခုတခါလေကိုရင်ဟာရင်ထဲမှာဖုံးဖိတိုဟွက်ထားတဲ့အကြောင်းအရာကလေးတွေနဲ့ဂွင်းဆက်တပွဲဖြစ်နေတဲ့စကားမျိုးကိုပြောလိုက်တယ်လို့ကိုယူဆမိတယ်မမတ်မိကြကတော့ကိုရင်စကားကြောင့်သူမထွေးနိုင်မအံ့နိုင်ဖြစ်တာတွေကိုပြောမထွက်တော့ဘဲနဲ့ခြေနဲ့ပြုံးပဲပြုံးပြလိုက်ရတော့တယ်ဘာကြောင့်လဲဆိုတော့ကားလိပ်ဖွင့်မဲ့တတရခေါင်းလောင်းကလည်းစတင်ထိုးနှက်လိုက်ပြီကိုစိတ်ချမမှန်နဲ့အဆစအရာရာဘာတစ်ခုမှမချွတ်ယွင်းရအောင်ကျွန်တော်စီစဉ်ထားတယ်ရဲရဲသာကပါကိုရင်ကမမတ်မိချာကိုအားပေးစကားပြောလိုက်ပြန်သေးတယ်တက်ပဲတက်နိုင်ပါတယ်နိုင်ကြီးကားလိပ်စဖွင့်တော့အစီအစဉ်အတိုင်းပဲစုံနသားမြိုင်ကိုစတင်ကပြပါတယ်ပထမအခန်းဟာနောက်ခံတေးဂီတတ်တတ်နဲ့ပဲကပြသွားတာမို့ညံ့ညောညောရှိလာပြီးအထက်အငော့ရဲလို့လုံးဝမတွေ့ရဘူးအခန်းကူးကလကားတွေတစ်ထပ်ပြီးတစ်ထပ်လွှာချင်းကြလာနေတုန်းမှာပူပုံပန်းစပင်ကလေးပြင်ဖို့ဟာမမတ်မေဂျာဟာအဝဲအစားလေးကန်းထိသွားဖို့အချိန်မရလို့တိုင်ဖုံးကလကားတွေနားမှာပဲစပင်ကိုပြင်ရတယ်အဲ့ဒီအချိန်ထိကိုရင်ဟာဇက်စင်ဘော်ကမစင်သေးပဲမမတ်မေဂျာနားမှာပဲပြန်ရောက်နေတယ်ဒီတခါကတော့ကိုရင်လက်ထဲမှာအလွန်တရာမှွေးကြိုင်လှတဲ့အင်ဂျင်ပန်းတွေကိုကိုတွေ့ရလို့ဘာလုံးမလို့ပါလိမ့်လို့ကြည်နေတော့မှမမတ်မေဂျာရဲ့ခေါင်းမှာတပွင့်နှစ်ပွင့်ထိုးပေးလိုက်တာကိုကိုတွေ့ရတော့တာပဲပန်းပန်ပေးပြီးလျင်ပြီးချင်းစုံနသားမြိုင်အော်ရကုံတွင်းမာလာထုံသင်းငယ်ချိုင်းဆိုတဲ့ချိုအေးတေးတန်ကလေးဟာဇက်ခုံအောက်ကမိုက်ခရိုဖုန်းကနေတဆင့်လွင့်ပြန့်လာတော့မမတ်မေဂျာကကိုရင်ကိုနားမလဲသလိုကြည့်တယ်ကိုရင်ကဆိုင်းနာကဆိုခိုင်းထားတယ်မမတ်နဲ့ဒါမှမမတ်နဲ့ရဲ့ပါဇက်ပေါက်ကိုမြင်ပြီးအန်တိုင်းလို့လို့ရမှာတက်တော့လို့ပြောလိုက်တယ်မမတ်မေဂျာရဲ့မျက်လုံးတွေဟာမျက်ရည်များပြည့်ရှမ်းလာသလိုပဲတဖိတ်ဖိတ်လက်သွားရကဘာမှမပြောတော့ပဲဇက်စင်အလေကိုတချင်းဆိုဟန်ပြူရင်တဖြည်းဖြည်းထွက်သွားတော့တယ်ပရိသတ်တွေကတော့အကြတန်ကြားရမတဲ့ငြိမ်စိတ်ပြီးကြည်နေကြတယ်ညိုရဲ့ကြည်လင်ချိုအေးတဲ့ဂယုဏတန်နဲ့မမတ်မေဂျာရဲ့မျက်နှာအမူအရာဟာအံ့ဩစရာကောင်းလောက်အောင်တထက်ထဲဟတ်နေတာကိုတွေ့ရပါတယ်ကျွန်တော်တာဝန်ကျေပြီနော်ကိုထွန်းနိုင်ဓာတ်ပုံကိုတင်ဦးဖြုတ်ခနဲ့ပြန်ရောက်လာပြီးအဲ့ဒါလိုပြောလိုက်တော့ဇက်စင်အလဲမှာမမတ်မေဂျာအမှုအရာလောက်တာကိုငေးကြည့်နေမိတဲ့ကိုတောင်လန့်သွားမိတယ်ကိုရင်ကတော့ပြုံးပြီးကျေးဇူးပဲဗျာလို့ဆိုလိုက်တယ်ပြီးတော့မှကိုပတ်လှည့်ပြီး
ကိုဇော်ဝေကတော့တိကျင်စိတ်ကလေးတွေဖွေးဖွေးထနေလိမ့်မပေါ်ဗျာကျွန်တော်နဲ့သာအောက်ကိုလိုက်ခဲ့ပွဲကြည့်ရင်အကျိုးအကြောင်းပြောပြမယ်တို့ပြောတာနဲ့ကိုတို့လည်းဇက်စင်အောက်ကိုနှစ်ယောက်သားဆင်းခဲ့ကြတော့တယ်အောက်ကကြည့်မှကပွဲကလွန်စွာမှကြည့်ကောင်းပေတာပဲမီးပေးမီးယူအခမ်းအနားခစ်ရှိပြေးပုံနဲ့အဝတ်အစားအယောင်အသွေးပကြီးဆန့်ပုံတွေဟာအရက်ဇက်တွေနဲ့မတူတမူထူးကြတယ်ကိုတို့ဖြစ်စေချင်တာအောင်းအောင်းမြင်းမြင်းဖြစ်လာတော့ပွဲဦးထွက်မှာကိုမျက်နှာပန်းလှတယ်လို့ခေါ်နိုင်ပါတယ်ဇက်ခုံပညာဟာနုနယ်တိမ်မွေ့တာနဲ့အမျှနက်နဲကျယ်ဝန်းလှတယ်ဆိုတာကိုတို့နားလည်သဘောပေါက်ပါတယ်ဒါပေမဲ့ပါမန်အရက်သားကျောင်းသူကျောင်းသားတွေအပျော်တန်းသမားတွေလက်လန်းမမီနိုင်အောင်ခက်ခဲလှတယ်ဆိုရင်တော့ကိုလက်မခံနိုင်ဘူးအတွေ့အခေါ်ကောင်းရင်ကောင်းသလိုလက်တွေ့ဆန်းသက်ရင်ထူးခြားတဲ့ပြောင်းလဲဆန်းသင့်မှုကိုကြိုးပမ်းဖော်ထုတ်နိုင်စွမ်းရှိမှာပဲကျေးစားနေပဲမဟုတ်စေကမူမူမတူတာတွေကိုရဲရဲဝံ့ဝံ့ဖော်ထုတ်ဝင်တာဟာအပျော်တန်းတွေရဲ့အခမ်းကဏ္ဍတစ်ခုအဖြစ်ဘယ်နိုင်ငံမှမဆိုရှိနေစေပဲမဟုတ်လားကိုဟာငိုချင်းရှည်ကြီးတစ်ပုဒ်ကိုအသက်သွင်းတာမှငိုချင်းကိုပုံတံဖြောက်လိုက်ပြီးမင်းသမီးကလေးသွားရစခန်းထောက်နေရကနောက်ကျောင်းပြန်ဇဝတ္ထုတွေကိုမြမာမှုအမှုပညာနဲ့ပေါ်ထုတ်တာကိုဖြင့်စုံနှသားမြန်အဖွဲတစ်ခုလုံးကိုချီးကျူးလို့မဆုံးဖြစ်နေမိတယ်။မမတ်မေဂျာဟာလေရိန်ထိုးရိန်နှွဲ့နှွဲ့လှုပ်လီလှုပ်လဲနဲ့လဲတော့မလို့ပြိုတော့မလို့တငုံငိုတည်ရည်ရည်အမှုအရာလုပ်တာတွေမပါလှပဲလင်ပြောက်ကိုရှာတဲ့မင်းသမီးလေးရဲ့ဂယုဏတပ်ဖွဲ့ရာမျှကိုသာလှလှပပကပြသွားတာဟာလေရင်ဆဆဖြစ်လာတယ်။အထူးသဖြင့်မမတ်မေဂျာရဲ့အလှဟာဇက်စင်တစ်ခုလုံးကိုလွှမ်းခြုံရှံထွက်နေစေရုံမျှမကကျူတတံမြက်ခင်းပြင်တစ်ခုလုံးမှရှိတဲ့တက္ကသိုလ်ကျောင်းသားကျောင်းသူအပေါင်းရဲ့နှလုံးဟတရရရဲ့အတွင်းသားအလဲဘဟုအထိစိတ်ဝင်ပြန့်နှံ့နေတာကိုကိုမြက်ဝါထင်ထင်တွေ့မြင်ရပေတယ်ဒီထဲမှာအညုအခရာတီတီတာတာအာလျာတံတွေကင်းပြီးရိုးရိုးဆင်းဆင်းနဲ့ချစ်ချင်စပွဲကြည်ကြည်အေးအေးထွေးသိမ့်တော့မယောင်ငိတ်ညောင်းလှတဲ့ညို့ရဲ့အဆိုးကလည်းမမတ်မေချာရဲ့ရုပ်သွင်မှာတစ်ထက်သေးဝင်ပြီးအသက်ရှင်ကတရားယုံကိုအဆုံးအလင်ဖြစ်ဆွပန့်ပိုးနေပြန်တော့အတိုင်းထက်အလွန်တကုံနဲ့ကုတ်ကပီတိတွေတဖွာဖွာပေါ်စေပါတယ်ကိုထက်ပီတိဖြစ်တာကတော့ကိုရင်ပဲပေါ်နိုင်ကြီးကိုရင်နဲ့ကိုဟာပရိသတ်ရဲ့ဇက်စင်ရဲ့ဆိုင်းဝိုင်းရှိရာနေရာရဲ့သုံးနေရာစလုံးကိုအကဲခတ်ကြည့်နိုင်တဲ့နေရာမှာခွေးချီကလေးတွေချပြီးထိုင်ကြည့်နေကြခြင်းဖြစ်တယ်ကိုတို့ရဲ့မျက်လုံးတွေဟာဇက်စင်ပေါ်ရောက်လိုက်ပရိသတ်ဘက်ရောက်လိုက်ဆိုင်းဝိုင်းဘက်ရောက်လိုက်နဲ့အကဲခတ်လို့မဆုံးကြည်နူးလို့မဆုံးဖြစ်နေရမှာမျက်စိနဲ့ညောင်းတလို့လို့ဖြစ်တာနဲ့ကိုရင်ဘက်ပြန်လှည့်ပြီးတော့ကိုဟာမဖြစ်စဘူးကြက်သိမ်းဖြန်းကနေထတယ်လို့ဖြစ်သွားတာကိုခံစားလိုက်ရတယ်။မျက်မွေးတဆုံးဆိုတဲ့စကားရှိတယ်။ဒါကတာတိုခီးပေါ့။ပြီးတော့မျက်စိတဆုံးဆိုတဲ့စကားလည်းရှိသေးတယ်။မန်သားစက်ခုနဲ့မြင်ရသမျှခရီးဝေးအကုန်ထိပေါ့။ကိုရင်စူးစိုက်ကြည့်နေပုံကတော့မျက်စိတဆုံးမကပဲကိုတို့လူသားမှန်မျက်စိနဲ့မြင်ရတဲ့အတိုင်းအတာအရှိအဝေးထက်ပုံမြင်သောအမြင်မျိုးကိုရှုမြင်ရလို့တဲတဲမဲမဲကြည့်နေသလိုပဲကိုရင်ကြတော့မမတ်မေဂျာစီရဲ့ဆိုင်းဝိုင်းတဲကမောင်းဆိုင်ကလေးအကွယ်မှာရိုးရိုးချိုးချိုးကလေးကွယ်ပြီးမိုက်ခရိုဖုန်းရှေ့မှာသချင်းဆိုနေတဲ့ညို့စီရဲ့အပြန်ပြန်အလှန်လှန်ကြည့်ရှုနေတာပဲကြည့်တယ်ဆိုတာကလည်းကိုဝိတေသပြုတဲ့အတိုင်လွန်ပူလွန်ပြားမှာစိတ်မုံစိတ်သွားကလေးတက်ထားသလားအောင်မရတဲ့ဆူရှတောက်ပလွန်အားကြီးတယ်ပြီးတော့ကိုရင်မျက်နှာအမှုအရာဟာလဲကမထန်းထိုင်နေသူရေကတိုင်းမိကတိုင်းရှုနေသူများလို့တင်းမာခြင်းလည်းမရှိဖြော့တော့ခြင်းလည်းမရှိပဲကိုပြောင်းစိတ်ခွာမျက်နှာသားမျိုးဖြစ်နေလေတော့ကိုမှလန့်ဖြတ်သွားမိတာပေါ့ကိုရင်ဇန်သမာပတ်ဝင်စားတာကလည်းခက်ဆန်းဆန်းပဲကိုကိုကကိုရင်မျက်လုံးတွေရှေ့မှာလက်တဖက်နဲ့မျက်တောင်ခက်မခက်ဝိုင်းတက်ကြည့်လိုက်မှကိုလက်ကိုပုတ်ဖယ်လိုက်ပြီးရှက်ကိုရှက်ကန်းရှိလိုက်တယ်ကိုရင်ညို့ကိုစိုင်းဝိုင်းထဲမှာထည့်ထားတော့ဇက်ခုံပေါ်မှာကပြနေတဲ့သူတွေကလည်းမမြင်နိုင်ပရိသတ်ကလည်းစိုင်းဝိုင်းကိုရန်တားထားတဲ့အကာရှိနေလို့မတွေ့ရဘူးဆိုပြီးအကြံနဲ့မဟုတ်လားပြောစမ်းကိုကမေးလိုက်တော့ကိုရင်ကခေါင်းငိမ့်ပြတယ်ဘာဖြစ်လို့ညို့ကိုလူမတွေ့စေချင်တာလဲကျွန်တော်ညို့ကိုဒီအတိုက်အဝန်းနဲ့မရောရှက်စေချင်ဘူးညို့ဟာဒီကဘာမှာအပြစ်ကင်းဆုံးမိန်းကလေးတရားလို့ကျွန်တော်ယူဆထားတယ်သူ့ကိုလူလောကရဲ့အဆောင်အယောင်အပိုစာဓာတွေနဲ့ကျွန်တော်စိတ်အနှောက်အယှက်မပေးခြင်းဘူးမမတ်မေဂျာနဲ့လည်းမတွေ့စေခြင်းဘူးမဟုတ်လားဒါကတော့မမတ်နှင်းအတွက်ပါမတွေ့ရပေမဲ့ရှိနေတယ်ဆိုတာကိုခံစားတွေ့ထိရတော့ဘလို့ခံစားရတယ်လဲဆိုတာသိကျင်လို့ချိန်ထိုးကြည့်တယ်ပေါ့ဒီလိုတော့မဟုတ်ဘူးဟာဒီလိုတော့မဟုတ်ဘူးအမှန်ပြောနေတာလား
အမှန်ပြောနေတာပါကျွန်တော်မှပန်းတကာပန်းဘဲပန်းတာလို့ရင်မောင်ရွေးလို့စင်ပါမယ်ဆိုတဲ့စိတ်မရှိဘူးကျွန်တော်မှရွေးပြီးသားရှိနေတာပဲဟာဒါဖြင့်မမတ်မေချာအသေးကျွဲခတ်မခတ်ကိုသိချင်လို့လားမမတ်မေချာအဲမမတ်နင်းသူ့အသေးကျွဲခတ်ဖို့ကတော့မလွယ်ပါဘူးကိုဇော်ဝေတို့အထင်မှာမမတ်နှင်းဟာနှလုံးသားအတန်အသင့်ရှိတဲ့မိန်းမလို့မြင်နေတယ်ထင်တယ်။လူပဲနိုင်ကြီးဟာကိုရင်ဟာဒီစကားကြတော့ရုတ်တရက်ပြန်မဖြေပဲတက်ပြင်းတစ်ချက်ချလိုက်တယ်။ပြီးမှကျွန်တော်ကိုအယူးလို့ပြောချင်ပြောကိုဇော်ဝေမမတ်နှင်းကိုလူတယောက်အနေနဲ့ကျွန်တော်မမြင်နိုင်ဘူး။သူဟာဘလို့စိတ်ဝိညာဉ်တစ်မျိုးကိုအုပ်ဆိုးပြီးလှုပ်ရှားနေတဲ့မိန်းမတယောက်ပါလိမ့်လို့အမြဲတန်တရားဖြစ်နေတယ်။အေးကိုရင်အတွေးကတော့ခက်ဆန်းဆန်းပဲနေပေါင်းမမတ်မေချာကိုကိုတိုင်လှရရွေးပြီးအဝဲတစာဆင်မြန်းပေးထားတာလေဒီအတိုင်းဆိုရင်ကိုရင်ထင်မြင်ထားတဲ့ရုပ်တရံတစ်ခုနဲ့အန်ကျကွန်ကျတူမတူကြည့်ချင်တဲ့သဘောလားဟုတ်တယ်တူကောတူသလားပြောလို့မတတ်သေးဘူးဗျာကိုကတော့ကိုရင်ဟာအိမ်မက်တစ်ခုခုထဲမှာမမတ်မေချာနဲ့တူတဲ့မိန်းမတယောက်ကိုတွေ့ခဲ့ရဘူးမယ်ဒါကြောင့်ကိုရင်ဖူးစာဖက်မှန်မှန်မှန်ဆန်နှိုင်းကြည့်နေတယ်လို့မျှော်လိုက်မိတယ်။ဒါမျိုးဟာသွေးသားစုစလူပြိုလူရွယ်တွေမှာကန့်ညှိတတ်စမြင်နှောင်းအိမ်မက်တွေရှိခဲ့ကြရမှာမိန်းကလေးလှလှလေးတွေကိုလည်းစိတ်ကူးနဲ့ဖန်ဆင်းကြည့်ရင်စိတ်ဘဝမှာထင်းကနေဖြစ်ခဲ့ပြီးဖြောက်မရပြုတ်မရဖြစ်ရင်ကမြင်မြင်ကြရကိုအိမ်မက်သေးကချစ်သူနဲ့ဆန်ထိုးကြည့်တတ်ကြတာဟာတဘာဝပဲလို့ကိုလွယ်လွယ်ပဲသဘောထားလိုက်ပါတယ်။ဒီနေရာမှာညိုဆိုတဲ့မိန်းကလေးပါဝင်လာတဲ့အခန်းကစမ်းနေပြန်တယ်။ဒါနဲ့ကိုကလည်းညိုရှိရာကိုလှမ်းကြည့်မိပြန်ရော။ညိုဟာရိုးရိုးရင်ရင်ကလေးပဲဝတ်စားလာတယ်။မန္တလေးချိတ်ထမိန်တပတ်နွမ်းကလေးရဲ့ဒီခက်မှာဝတ်ခဲလာတဲ့ပိုးသားပြော့ပြော့ရင်စိအင်ကြီးရဲ့တိုးမွေးခြုံတဲ့ကလေးရဲ့ပဲ။ညိုကိုအဝေးကနေကြည့်ရင်လူတဲကလူသားမှန်မိန်းကလေးတယောက်အဖြစ်ပဲမြင်ရမယ်။အဲတဆင့်တက်ဝိသေသပြုရရင်တော့နှစ်လိုဖွဲရသောအစင်းရှိတဲ့မိန်းကလေးတူလို့တွေ့ရမှာပဲညို့ကိုချစ်မိတဲ့ယောက်ျားတွေမှာ928နဲ့1500ဇာတူမျှသူရှိနိုင်ပေလိမ့်မယ်အိငိမ့်သောနှလုံးသားပိုင်ရှင်ပေပဲကိုအဲ့ဒီနေ့ကညို့ဝက်စားဆင်ရင်နေထိုင်ပုံဟာဖြတ်သွားဖြတ်လာလုံနေတဲ့သူများအဖို့တောင်ရောင်လို့မှလှဲ့မကြည့်ဖြစ်အောင်တိတ်သီးကြစ်လက်လွန်းတယ်လို့ကိုထင်တယ်ညို့တကူလုံးမှာသူများတကာထက်ထူးခြားတာဆိုရင်ကောင်းပေါ်မှာဝေးနေအောင်ပန်ထားတဲ့အင်ဂျင်ပန်းပွင့်ကြီးတွေပဲဖြစ်ပါတယ်။ကိုရင်ဟာကိုရင်ကိုမျက်နှိုးတွေ့တာနေတဲ့မိန်းမနှစ်ယောက်စလုံးကိုဒီပန်းတွေပန်ဆင်ပေးထားတယ်။တယောက်အတန်နဲ့တယောက်ရုပ်ကိုလည်းထင်ဟပ်ကြည့်တယ်။ဒီမိန်းမနှစ်ယောက်ရဲ့အသွေးအသားတွေဟာအေးပျော်သွားရင်ကိုရင်ရောကြိုပြက်မယ်ထင်ပါရဲ့။ကိုရင်စိတ်ကူးကလေးတွေစမ်းတာကတော့အနန္တပဲ။ဇက်ခုံပေါ်မှာတော့မမတ်မေချာဟာညို့အတန်ကလေးနဲ့သူ့တင့်ရှွန်းလှပတဲ့ကိုဟန်ယူဘကာကိုဆရနေပြီးအောင်မြင်ပြောင်မြောက်စွာကပြနေတာကဖြင့်တကယ်အားရစရာပါပဲကိုတို့အဖို့မှာတော့မမတ်မေချာရဲ့ကိုခန္ဓာမှာညို့အတန်ကလေးနဲ့စိတ်အနေကိုပေါင်းဆက်ဖြည့်တင်းပေးလိုက်ရရင်ဆိုတဲ့အာသာစံထဟာကြည်ရင်ကြည်ရင်ဖြိုးဝေရှန်ကျလိုလာတယ်ကိုရင်ကတော့မမတ်မေချာရဲ့ရုပ်ရည်ယူဘကာရလဲညို့စီမှာပြောင်းယူကြည့်နေသလားမသိဘူးကိုတို့အတွေးနဲ့ဆန့်ကျင်ဘက်ဖြစ်ကောင်းဖြစ်နေမှာပဲ။နောက်ဆုံးတော့ဘယ်အတွေးမှမမှန်ဘူးဆိုတာနှိမ့်မှတောင်းနောင်မှပဲကိုသိရတော့တယ်။စုံနာသားမြိုင်မှာရှာပုံတော်ကြီးတဲ့မပါဝင်ပဲဇက်လန်းများကိုလည်းထိုးကွက်အဖြစ်ဖန်တီးထားတာတွေရှိတဲ့အကြောင်းကိုကိုရင်မသိဘူးဆိုတာကိုတော်တော်အံ့ဩသွားမိတယ်။နောက်မှဇက်တိုက်တဲ့နေရာမှာကိုရင်လာတလဲမလာတလဲမှုပဲလို့အောင်းမိရပါတယ်။ဥပမာအဖြစ်စက်တန်စင်မင်းဆက်ဆိုပါစို့မထည့်ရင်ဖြစ်သားပဲဒါပေမဲ့ရှေ့ကပလက်လဲစင်မင်းအခန်းပါရှိနေတော့စင်ချင်းတူပေမဲ့ဖြစ်ပုံချင်းကွဲတာကိုပြချင်လို့နောက်ပိုင်းမှာစင်ဆက်ချင်းဘလို့ပဲထပ်ပစေခွဲထားကလေးဖြစ်စေခြင်းနဲ့အာတီသားကြောင့်တက်ဆိုင်ရများကစက်တန်စင်မင်းဆက်ကိုတမင်ထည့်ပြတယ်အဲ့ဒီမှာကိုဟာကိုရင်နဲ့ပတ်သက်လို့စိတ်နေစိတ်ထားနဲ့လှုပ်ရှားမှုအဝဝကိုတစထက်တစမျက်ချီမပြတ်လေ့လာစောင့်ကြည့်ကျင့်ရလာတာပါလူလူနဲ့ရက်လာတွေများလာခဲ့တယ်။မရင်အေးယောက်ျားចောင်းစရာပြောမှုတဲ့စကားကိုကိုသွားတည်းရမိတယ်။သူကဘာပြောသလဲဆိုရင်သူ့နိုင်ငံခြားပညာတော်သင်သွားတဲ့တိုင်းပြည်ဟာနိုင်ငံခြားသားအသိရောက်လာရင်နောက်ကစုံထောက်တယောက်ကတကောက်ကောက်လိုက်ပြီးအသွားအလာအနေအထိုင်အလေးအကျင့်တို့ကိုမှတ်တမ်းယူပြီးဘလူလူအမျိုးအစားဖြစ်တယ်ဆိုတာဖိုင်တွဲသွင်းရတဲ့
ကိုရင်သာအဲ့ဒီတိုင်းပြည်ရောက်သွားရင်ဘယ်အမျိုးအစားဖြစ်တယ်ဆိုတာကိုခွဲခြားပြီးအဆင့်တတ်မှတ်ဖို့တော်တော်ခက်ပေလိမ့်မယ်။ကိုရင်ဟာဘလို့လူစားလဲလို့ကိုကလည်းမေးရမလို့ဖြစ်ဖြစ်လာပါတယ်။နာယီပိုင်းအတွင်းမှာတော့ကိုရင်ရဲ့ခံစားမှုတွေအမျိုးမျိုးအဖုံဖုံပြောင်းလဲနေတာကိုကိုသိမြင်ရတော့ကိုရင်ရဲ့စိတ်မုံတိုင်းဟာနှလုံးသားအတွင်းမှာထာဝရစင်ဖြစ်ပေါ်ခိုးအောင်းနေပြီးအခွင့်အခါကြုံတာနဲ့ရုန်းကန်ထွက်ပေတော့တာပဲလို့ကိုတထစ်ချနှလုံးပန်းမိပါတယ်။မမတ်မေဂျာကပဝါကလေးတလွင်လွင်နဲ့တောကြီးထဲမှာရှောက်သွားနေရင်လောင်းဆက်တံမြေမှာခရှာတဲ့နေရာဌာနပါပဲလို့ပြညွန်ငိုကြွေးလိုက်တာနဲ့အခန်းပြောင်းတီးလုံးနဲ့အတူတောနှုတ်ထုံမို့ဆိုးကကွက်ကူးလာရမှာကိုရင်ဟာဆက်ခနဲ့နေရာမှထလိုက်ပြီကျွန်တော်မကြည့်ချင်တော့ဘူးဗျရွက်လီစီတော့မယ်ဝယ်နင်းတဲ့နောက်ဖက်နားမှာပဲရှိမယ်မင်းသမီးကိုလမ်းပြပေးမယ်နတ်လန်းညွန်ကန်းရောက်ရင်ပြေးလာပြီးအော်ခေါ်ပါလို့ပြောပြီးတော့ကိုစကားအပြန်ကိုတော့မဆောင်တော့ပဲပွဲကင်းတဲကခတ်တုတ်တုတ်လှမ်းထွက်သွားတော့တယ်။ကို့မှာညာကြီးမင်းကြီးလဲလှေစီးတတ်တဲ့ကိုရင်အချင်းကိုအံ့ဩရမှာထက်အပြောင်းအလဲမြန်ဆန်လှတဲ့ကိုရင်ရဲ့စိတ်အထားကိုအံ့ဩရတာကပိုနေတယ်။ကိုရင်မရှိတဲ့နောက်ကိုလဲဇက်စင်ပေါ်ပြန်တက်လာခဲ့မိတယ်။အစမ်းကပွဲနေမှုဇက်စင်ပေါ်မှာပွဲကြည့်သူတွေလာရောက်ခွင့်ကရှိနေသေးတော့စင်ပြိုမတက်ကိုပြည့်ညက်နေတာပဲ။မမမေဂျာကတော့တခန်းနဲ့တခန်းကကွက်ကဇက်တွေကြားမှာနားခွင့်အချိန်တော်တော်ကလေးရတယ်။ရတဲ့အချိန်ကလေးမှာလည်းထရံပေါက်ကနေပြီးအပြင်ကိုလှမ်းလှမ်းကြည့်တာကိုကြည့်ကိုတွေ့နေရတယ်။လက်ဦးကတော့ပရိသတ်တွေဘယ်နည်းဘယ်ပုံအားပေးကြသလဲဆိုတာကိုမမမေဂျာအကဲခတ်နေတာပဲလို့ကိုကထင်မိတယ်။နောက်မှဆိုင်းဝိုင်းထဲကညိုရှိရာကိုလှမ်းကြည့်နေကြောင်းသဘောပေါက်မိတော့တယ်။ကိုရင်နေရာချထားပုံကဇက်စင်ပေါ်ကနေချောင်းကြည့်ရင်ညို့ကိုဘလုံးမှမမြင်နိုင်တဲ့အသားအသူဖြစ်နေပြီလားကိုဇက်စင်အလဲမှာကပြနေတော့ကြည့်မယ်ဆိုရင်တော့မြင်နိုင်ကောင်းမြင်နိုင်မှာပေါ့လေဒါပေမဲ့ဖန်အမှုအရာလှုပ်တုံးကြည့်ဖို့ကတဲပြီးလွယ်တာမဟုတ်ဘူးနောက်ပြီးမီးတွေကလည်းထိုးထားလေတော့အမောင်ချထားတဲ့ဆိုင်းဝိုင်းတဲကိုကြည့်ရမကဝိုးတော်ဖြစ်နေမှာပဲဒါကြောင့်လေအအားရတော့အချိန်မှာမြင်လို့မြင်ညာဆိုပြီးချောင်းမြောင်းကြည့်ရှာတာပါပဲဒါပေမဲ့ဘလို့မှမမြင်ရလို့အင်္ဂလိပ်တကြိတ်ကြိတ်ဖြစ်နေတာကိုတွေ့ရပါတယ်။ဒီအထဲမှာမိတ်ဆက်စကားတို့ချီးမွမ်းစကားတို့လာလာပြီးပြောကြတဲ့သူတွေကအများသားကလား။ခမများမှာလှဲ့လှဲ့ပြောရလေ့ရင်ဟိုနားဒီနားကရွှေ့ရွှေ့ပြီးချောင်းကြီးရနဲ့ရင်မောစရာပါပဲ။ကိုကြီးနဲ့လှုပ်တဲ့ကျောင်းဆရာဖိုးသားကြီးကိုတို့အနာကိုနောက်ဝက်နှက်စားတွေနဲ့ရောက်လာမှနှက်လန်းညွန်ကန်ရောက်တော့မယ်ဆိုတာကိုကိုသတိရလိုက်တာနဲ့ဇက်ခုံဘော်ကကမန်းကရန်ပြေးဆင်ခဲ့ရတယ်။ပွဲကင်းကအထွတ်မှာကိုတင်ဦးနဲ့တွေ့လို့မှောင်ကြီးမဲမဲတဲကိုတယောက်တည်းအင်းရပတ်မသွားချင်လို့အဖို့ခေါ်ခဲ့ရသေးတယ်။ပွဲနင်းသပင်ကတကားကလေးကိုကြော်ပြီးတာယိုးဘက်ကိုခတ်တုတ်တုတ်လာခဲ့ကြရမှာတရေတစီတွေညည်းတန်လို့လို့အော်တန်လို့လို့ကြောက်စရာအပန်တွေကိုကြားရတော့ငကိုကကြောက်တတ်တဲ့ကိုဟာလှဲ့ပြေးမလို့လုံမိသေးတယ်။ကိုတင်ဦးကရီပြီးကိုလက်ကိုလှမ်းဆွဲထားရင်အကျိုးအကြောင်းရှင်းပြမှကိုလည်းရီရအခက်ဒေါသထွက်ရအခက်ဖြစ်ပြီးလေနဲ့ကန်းကိုကတ်လာတဲ့ကိုရင်ကိုအချိန်ကျလို့လာခေါ်ကြောင်းပြောလိုက်ရတယ်။ကိုရင်လက်ထဲမှာတော့လက်ဆွဲတော်တိတ်ရီကော်ဒါကလေးနဲ့ခုနကကိုကြားရတဲ့အော်တန်ဟစ်တန်တွေကလည်းကိုရင်ရီကော်ဒါမှင်စာကလေးကထွက်နေတာပဲပေါ့။ကိုရင်ဟာလက်ထဲရှိတဲ့ပစ္စည်းမှန်သမျှကိုလှေထဲမှာထားပစ်ခဲ့ပြီးယုဒတန်မြက်ခင်းစီတယောတော်ပအာသွန်ပြီးပြေးခဲ့ပြန်တော့ကိုတို့ပါမောကြီးပန်းကြီးပြေးလိုက်ကြရတယ်။ဇက်စင်ရောက်တော့နတ်လန်းညွန်ကန်းပြီးသွားလို့မင်းသမီးလေးသူပြောက်လို့ရှာတဲ့မောင်တော်နဲ့တွေ့ခန်းကိုတော့ရောက်နေပြီ။ကိုရင်ကကိုတို့ကိုအဲ့ဒီတော့မှကိုရင်အစီအစဉ်တွေကိုထုတ်ပြောတယ်။ပွဲပြီးပြီးချင်းမမတ်နှင်းဟာဇက်စင်အောက်ကိုဆင်းနိုင်အောင်မှမဟုတ်ဘူးဗျ။ကိုတင်ဦးကမမတ်နှင်းမေးရင်ကျွန်တော်အစောကြီးကလေးကညို့ကိုပြန်ပို့ဖို့ထွက်သွားတယ်လို့ပြောပေါ့။ကိုဇော်ဝေကတော့ကျွန်တော်နဲ့လိုက်ခဲ့ပါဗျ။ညဘက်တန်လျင်ကိုမောင်းရတာမင်းကလေးတွေနဲ့ဆိုတော့အဖို့ပါမှကောင်းပါဗျ။ပွဲလဲပြီးရောကိုရင်ဟာပြောတဲ့အတိုင်းခက်လောလောကလေးဆောင်ရွက်ပါလေ။သဘောကတော့ညိုနဲ့မမတ်မေဂျာတို့မစုံစည်းချင်လို့ပေါ့။ကိုရင်ဟာကစတန်ကားကြည့်ရတာကြာနေတာပဲ။မိနစ်ပိုင်းကလေးအတွင်းမှာအရှောင်းအတိန်အကွိအလိန်ကလေးတွေကိုတစ်ခုနဲ့တစ်ခုမထိမညှိစေရအောင်အပြေးအလွှားလှုပ်ရတာတကယ်စိတ်မောစရာပါပဲ။ညိုဟာကိုရင်ဆွဲခေါ်လာတာကိုခက်တုတ်တုတ်ကလေးမမိမကန်းနဲ့ပြေးလိုက်ခဲ့ရတယ်။ဒီတခါတော့ညိုပပပါမလာပဲ။ပန်းတဲ့အတော်ကြီးတယောက်ကအဖော်လိုက်လာတာကိုတွေ့ရတယ်။အတော်ကြီးတောင်ခလုတ်တိုက်ပြီးမှောက်ရက်လဲမလို့ဖြစ်လိုက်သေးလို့ကိုကဖမ်းဆွဲထားလိုက်ရသေးတယ်။ပွဲပြန်သမားတွေကြားမှာဆိုတော့ရုပ်ရုပ်တောတောနဲ့မှဘယ်သူမှကိုတို့ကိုသတိထားမိခြင်းမရှိကြဘူးပေါ့
ကိုရောမှာကန်းနာစိတ်အထိကားကိုအမြန်မောင်းစပီးဘုတ်ဆောင်တဲ့ကောင်ကလေးအိပ်ပျော်နေတာကိုမရမကနှိုးအင်ဂျင်မီးကလေးတင်ထားတာကိုလင်းအောင်ဖွင့်ပြီးမှတန်လျင်ဘက်ကိုဆက်ကုံနှင်ခဲ့ကြရပါတော့တယ်ရေလေရောက်မှကိုရင်ကရီပြီးကို့အဆိုတော်ကိုတက္ကသိုလ်ကျောင်းသားတွေကငန်းကြမှာဆိုလို့မနှဲပြေးခဲ့ရတယ်မောလိုက်တာလို့ပြောတယ်ညို့အဖော်အတော်ကြီးကဩဩမောတယ်လားတော်တော်ကဖြင့်ဒါမဲ့ကျွန်းဆွယ်ပွဲဆိုလားအိုလံပစ်ဆိုလားအဲ့ဒါတွေမှာအပြေးဝင်ပြိုင်ခြင်းလို့များကျင့်နေသလားလို့ကွဲ့ပြောမှကိုပါရီမိတော့တယ်ညိုကလည်းတခစ်ခစ်ရေရှာတယ်ညိုတချင်းဆိုရလားမောသလားဟင်ကိုရင်ကတည်ယူတရမေးတဲ့အခါမှာညိုကတပ်ပြင်းကလေးချပြီးတကယ်ပွင့်လန်းသမင်ကြီးမှစုပေးရတယ်ဆိုတော့လက်ဦးမှဖြင့်ရင်တထိတ်ထိတ်ခုံနေတာပေါ့အကိုရဲ့ဒါမဲ့ရှာပုံတော့မင်းသမီးလှုပ်တဲ့မမကိုလည်းမြင်ရောကြောက်တာရွံ့တာတွေပျောက်ပြီးရှိသမျှအတန်ကလေးကုံအောင်ကိုစိုးပစ်ချင်တဲ့စိတ်ပေါက်လာတယ်။တခါမှဒီလိုလှတာကိုမမြင်ဘူးခဲ့ပါဘူးအကို။ဇက်ခုမှအမူယာလှုပ်တဲ့မင်းသမီးလို့မထင်ရပဲတကယ့်နန်းတော်တွေကမင်းသမီးလို့ပဲထင်နေမိတယ်။သူ့ပါဇက်လှုပ်သမျှနဲ့ကြိုက်အောင်ကိုကလိုက်ဆိုပေးနေရပေမဲ့ကြည်ရင်ကြည်ရင်သူ့ပဲဆိုနေတယ်လို့ထင်မိပါတယ်။တိတ်ပြီးအရှိန်အဝါကောင်းတာပဲနော်လို့ပြောပါတယ်။မှန်သောတစ္ဆာစကားဆိုတာတေပြီးနဝင်ချူတာပဲနိုင်ကြီးညိုဟာသူ့စိတ်ထဲမှာရှိတာကိုမထိန်ချန်ပဲပြောတယ်လို့ကိုယူဆပါတယ်သူဟာမမတ်မေချာရဲ့ဇင်းမြစ်ကိုမသိလို့ပြောတယ်ပဲလားသိပြန်တော့လေငါနဲ့ရှင်ပြိုင်ဘက်မိမတယောက်မှငါမရှုစိတ်နိုင်ပါဘူးလို့ဆိုပြီးတထစ်လျှော့ပြောမယ်မဟုတ်ဘူးလို့ကိုယုံကြည်မိပါတယ်ဘာဖြစ်လို့လဲဆိုတော့ကမမတ်မေချာရဲ့ဇက်စင်ဘော်ကတရံနဲ့တယုတ်ဟာသူ့ထင်မြင်တယ်လို့ကိုလည်းထင်မြင်တယ်နဲ့အမျှရွှေပွဲလာအားလုံးကလည်းတင်ကြီးတညွတ်တည်းမှတ်ချက်ချကြမယ်ဆိုတာကိုသိနေလို့ပါပဲကိုရင်ကတော့ဘာမှမဝေဖန်ဘူးခက်မစိတ်ပဲနေလိုက်တယ်အမှန်ဆိုရင်တော့ကိုရင်တိတ်စိတ်ပုံဟာမယိုးသားဘူးလို့တော်ယုံမင်းကလေးကတော့တွက်မိမှအသေးချပါပဲညိုလိုမိုက်ရင်ချေနှလုံးနွေးနွေးကလေးအတွက်သာရေးကြီးခွန့်ကျဲမဖြစ်ဖဲနေတာပါဒါပေမဲ့ညိုရဲ့အဖို့အတော်ကြီးကတော့မနေနိုင်ငွေမြိုင်လှုပ်လိုက်တယ်No, နေပါအောင်မောင်ထွန်းနိုင်ရဲ့မောင်ထွန်းနိုင်တို့ကြောင့်မှသူ့အတွက်တချင်းဆိုပေးနိုင်တဲ့လူမရှိတော့ဘူးလားတို့ရေဒီယိုမှာကြားကြားနေရတဲ့တင်တင်မြတို့မမအီတို့ကိုရောစိုးခိုင်းလို့မဖြစ်ဘူးလားဘာဖြစ်လို့မိရွှေညိုးမှစိုးခိုင်းရတာလဲကွဲ့ဒေါ်တော်တို့နားမလည်နိုင်အောင်ပဲပြီးတော့ဒေါ်တော်မျက်စီထဲမှာကြည်ရမြင်ရတာကတော့ဒီကလေးမရဲ့ရုပ်အစင်းနဲ့မိညိုရဲ့အတန်နဲ့မလိုက်ဘူးလို့ထင်တယ်အော်ဟဲ့တကယ်ပြောတာမာနဟန်ပါတဲ့မျက်နာနဲ့မာနကင်းတဲ့အတန်ဟာဘယ်လိုက်ပါမလဲကွယ်ဒေါ်တော်ကမိညိုစိတ်ရင်းသဘောကိုသိနေတော့ဟိုကလေးမနဲ့ဟတ်ကြည့်လို့မရဘူးဖြစ်နေတယ်သူ့စကားကတော့ကိုတို့အားလုံးရဲ့ထင်မြင်ယူဆချက်နဲ့ဆန့်ကျင်ဘက်ပဲကိုတို့ဟာအစွဲကလေးတွေကိုစီနဲ့မျက်မှန်စိမ်းရောအနီရောအပြာရောအဝါရောအယောင်မျိုးစုံတက်ကြည့်ခဲ့တာဆိုတော့အဂရိကလေးတွေပါပြီးตาရနေမိတာဖြစ်ကောင်းဖြစ်နိုင်ပါတယ်ဒီအတော်ကြီးကြတော့တကယ်ပွဲကြည့်ရိုးရိုးအစိမ့်သက်သက်ဖြစ်လေတော့သူ့မျက်နှာတွေဟာတမျိုးဖြစ်ကုန်တော့တာပဲညိုကတော့သူဒီလိုပြောရပါမို့လားဆိုပြီးအိုးဒေါ်တော်ကလည်းဘာတွေလျှောက်ပြောနေတယ်လဲမသိဘူးတစ်ဖက်သားကိုမာနဟန်ပါတယ်လို့မပြောကောင်းဘူးလို့ကြပြားကြရဝင်ရောက်ဟန့်ရှာတယ်ကိုရင်ကတဟတ်ဟတ်ရှိလိုက်တယ်ကိုရင်သဘောထားကိုတော့ဘလို့မှဖွင့်ဟမပြောပြဘူးလောကကြီးမှာတိချင်တိုင်းဖွင့်ပြောလို့ကလည်းမဖြစ်ဘူးမဟုတ်လားတန်လျင်စိတ်ကန်းရောက်တော့ညို့ပါပမျက်မမြင်အဖိုးကြီးဟာတငယ်ကလေးတယောက်နဲ့အငှားချစ်ကအစင်သင့်နဲ့စောင့်နေတာကိုတွေ့ရတယ်။ကိုတို့လည်းကောင်းမွန်စွာလိုက်လံပို့ဆောင်ကြောင်းအသိပေးပြီးကြာကြာမဆိုင်ပဲပြန်ထွက်ခဲ့ကြပါတယ်။လာတာတဲ့ညဖြစ်လေတော့အပြန်ခီးမှမီးမဖွင့်တော့ပဲကိုရင်ဟာလာရောင်ကိုအဖော်ပြုတ်ပြီးဖြည်းဖြည်းတက်တာမောင်းနေ။ညစ်ဝမ်းကြဲကြဲကြီးဟာငွေကပလာကြီးမညီမညာခင်းထားသလိုပဲ။အဝေးကကြည့်ရင်အဲ့ဒီကပလာကြီးပေါ်မှာချက်ဘိုးတကောင်ပြေးလွှားနေသလားလို့ထင်ရမယ်။ကိုရိုးတွေဟာချက်ဘိုးအကြီးစားလက်များဖြစ်လို့နေတယ်ထင်ပါရဲ့။ကိုဘက်ကိုရက်မိခဲ့တဲ့အဖြစ်အပျက်တွေကိုပြန်ပြေးစမြုပ်ပြန်ပြောနေမိတယ်။လူတွေကျင်းတဲ့ချက်ထဲရောက်ရင်ပြုတ်မှုတတ်တဲ့တကိုယ်ကောင်းဆန်မှုများကိုအေးအေးလူလူနှီးနှောဖလှယ်မိကြရမှာကိုကကိုတခုတော့ပြောချင်တဲ့နိုင်ကြီး။ကိုရင်ဟာဒီမင်းကလေးအပေါ်မှာတော်တော်ကလေးတန်ဖိုးထားလေးစားတယ်ဆိုတာကိုကိုသိတယ်။ဒါပေမဲ့ကိုရင်ခုလိုကူးကြည့်တန်းကြည့်ဝင်းကြည့်ထွက်ချီပြုတ်လုံနေတာကိုဘေးပတ်ဝန်းကျင်ကကြာတော့ဘလို့ပြောလာမလဲကိုရင်ဟာအနုံညာတလူအန်ထတယောက်လည်းမဟုတ်ဘူးက
ကိုရင်မှာနာမည်တစ်လုံးနဲ့လည်းဖြစ်တယ်။ကိုရင်ကိုမထိခိုက်နိုင်ပေမဲ့မိန်းကလေးမှာအထင်သေးခံရရင်မကောင်းဘူးထင်တယ်။လို့ကိုရင်ညို့ကိုခေါ်လိုက်ပို့လိုက်နဲ့ကူးကြည့်တန်းကြည့်လုပ်နေတာကိုကောင်းသောစိတ်ထားနဲ့သတိပေးစကားပြောချလိုက်မိတယ်။ဟုတ်တယ်ကိုဇော်ဝေး။ဒီအချက်ကိုကျွန်တော်အမြဲထက်တွက်စဉ်းစားနေပါတယ်။ပတ်ဝန်းကျင်ကမကြာခင်ပြောလာဆိုလာကြမှာကိုကျွန်တော်ကြိုတင်ခန့်မှန်းပြီးသားပါ။ညို့နာမည်ကိုလုံလုံလားလားမထိခိုက်လာခင်စက်ကြားမှာကျွန်တော်တခုခုတော့လုပ်ရမှာပါပဲ။အင်းလေမကြံစီဘဲနဲ့ဖြစ်လာနိုင်တာတွေလည်းရှိပါတယ်။ကိုရင်ကလည်းကိုရင်စိတ်ရင်းကိုလွယ်လွယ်ကူကူပဲခင်းပြပါတယ်။ကာမတဏ္ဍာနဲ့ချစ်ချင်းမြတ်တာကိုခွဲခြားရတဲ့အချိန်များဆိုတာလူတယောက်ရဲ့ဘဝမှာတစ်ခါမဟုတ်တစ်ခါရင်ဆိုင်တိုးမိကြတာကြီးပဲမဟုတ်လား။အဲ့ဒီအချိန်များမှာကိုတို့ဟာယောက်ျားပိသားရဲ့စိတ်ထားမျိုးကိုထားဖို့အရေးကြီးပါတယ်။ကဘာဦးအစကတည်းကယောက်ျားတို့ရဲ့တာဝန်ဟာပါလဲကိုထက်ခန္ဓာဗေဒစောက်တီပုံအရာအားနည်းချုပ်ငဲတဲ့မိမတွေကိုရန်အမျိုးမျိုးကကာကွယ်ပေးရတဲ့တာဝန်ဝတ္တရားပဲပေါ့မိမတယောက်ကိုတိမ်တရေရောအိမ်တရေပါစောက်ရှောက်ပေးနိုင်ပေးတတ်မှသာလျင်ယောက်ျားပိသားတယ်လို့ကိုဆိုခြင်းနဲ့ကိုရင်ညို့အတွက်အမြဲစဉ်းစားမှုရှိပါတယ်ဆိုတော့ကိုချီးကျူးပါတယ်ဒါပေမဲ့ကိုရင်ဘလို့နီးနဲ့ဆောင်ရွက်မလဲဘလို့အခြေအနေမျိုးရောက်အောင်ဖန်တီးမလဲဆိုတာတွေကိုတော့စောင့်ကြည့်ရပေလိမ့်မယ်